ဒီဟာနဲ့ဆက်ဆက်ပြီးတော့အမစဉ်းစားမိတာပေါ့နော်အဲ့လိုမျိုးလိန်ညာပြီးတော့ထိခိုက်ဒဏ်ရာရထားတဲ့ရဲဘော်တွေရဲ့ပုံရိပ်ကိုတုံးပြီးတော့အလူခံစားရဲ့ကိစ္စရက်တွေအများကြီးရှိတယ်အဲ့ဟာတွေကိုရှောင်လွှဲနိုင်အောင်လို့အမတို့ကဒီ PRF မှာထောက်ဖို့တက်တာအဖြစ်ဝင်လိုက်မယ်ဆိုရင်ဒါပြီးသွားပြီဘာလို့ဆိုတော့အခုချိန်မှာကိုနဲ့မဆက်ဆက်ဘူးကိုနဲ့မတိတဲ့အသင်းအဖွဲ့တွေအဖွဲ့အစည်းတွေလူတွေကိုလှူဖို့ဆိုတာမဖြစ်နိုင်ဘူးပြည်သူတွေကပြန်လှူတဲ့ပတ်စံကလည်းသူတို့ကလည်းရှာထားရတာပြည်တွင်းကနေလှူတဲ့လူတွေဆိုရင်ကြက်တဲကြရလीเนาะစီးပွားရေးလူမှုရေးအကုန်လုံးအဆအဆရာကြက်တဲနေတဲ့အချိန်မှာဒီ PRF member ဆိုရင်3000ပဲတတ်မှတ်ထား3000အထက်ကိုလှူလို့ရတယ်ပေါ့เนาะဒါမဲ့3000စတတ်မှတ်တယ်เนาะဟိုထိုင်းဘတ်နဲ့ဆို300ပေါ့เนาะအဲ့ဒီဟာလေးကယုံယုံကြည်ကြည်စိတ်ချစွာနဲ့ဟိုဒီမှာလှူလိုက်ပတ်စံတွေကိုတခြားကိုမသိတဲ့နေရာတွေကိုလှူနေတာပေါ့နော်တနာလို့ပေးလိုက်တာဘာလဲဆိုဒီမှာတက်မှတ်လေးလှူလိုက်လာစဉ်3000ဘတ်300ဘတ်300ဒေါ်လာနဲ့ဆို20အဲ့လိုမျိုးလေးသွားနေတာပြီးရင်ကိုထောက်ပို့ခြင်းနဲ့တက်ကိုရွေးချယ်ပြီးတော့ထောက်ပို့လို့ရသေးတယ်အဲ့ဒါအကောင်းဆုံးအချက်ပဲနော်ဟိုသူတို့ပြောတဲ့ဟာမှမဟုတ်ဥမာမန်းလေးကိုထောက်ပို့ခြင်းလားရန်ကုန်ထောက်ပို့ခြင်းလားကလေးကိုထောက်ပို့ခြင်းလားဟုတ်လားအများကြီးထောက်ပို့လို့ရတယ်ဒါအရှင်းလင်းဆုံးနဲ့ထိရောက်ဆုံးလှူလို့ရတဲ့အစီအစဉ်ဖြစ်တယ်နော်အဲ့တော့ဒီလိုဖြစ်ရက်တွေကနေဝေးအောင်လို့ဒီထောက်ဖို့တက်တာအဖြစ်ပါဝင်လိုက်တာတော့အကောင်းဆုံးကျမတို့ကပြောချင်အခု PRF နဲ့ပတ်သက်လို့ရှိရင်ပေါ့နော်တချို့တွေကမေးကြတာရှိတယ်ပေါ့နော်ဟိုကျွန်တော်လည်းအဲ့ဒါလေးမေးချင်PRF ဆိုလို့ရှိရင်တော်တော်များအခုထိပေါ့နော်ဟိုတကယ်လူတွေကြားထဲမှာအဲ့လိုသိရလူတွေနေတယ် PRF ဆိုလို့ရှိရင်ဘယ်လိုလုပ်တာလဲလို့ PRF ကဘာလဲပေါ့နော် PRF ဆိုတာဘာလဲဆိုတာမေးဘယ်လောက်ထိယုံကြည်ရလဲလို့ဘာလို့ညာအဲ့လိုမျိုးဗျာအများကြီးပဲပေါ့နော်အဲ့လိုမျိုးကြီးရှိတဲ့ခါကျတော့ဒီဟာနဲ့ပတ်သက်လို့လည်းပို့ပြီးတော့ခြေပြန်းဟုတ်တယ်ဟိုဟာဖြစ်ပေးဖို့လေလို့နော်ဒါကြောင့်လဲဒီနေရာမှာဒီလိုမျိုးပေါ့နော်ဒီလူတွေနဲ့စုံတွေ့ရအမားတို့ခက်ခဲစီစဉ်ရတယ်ဆိုတာဟိုပို့ပြီးတော့ဒီလူတွေပေးတဲ့ message ကိုပြည်သူတွေပို့ပြီးတော့သိစေခြင်းနဲ့ပို့ရစေခြင်းနဲ့ဘာလို့ဆိုတော့ဟို PRF အနေနဲ့သူတို့စခဲ့တာအခုဆိုရင် 2.0 ပါဖြစ်သွားပြီပေါ့နော်